အားလုံးပဲမင်္ဂလာပါကျွန်တော်တော့ရန်နိုင်ဖြစ်ပါတယ်ကျွန်တော်ဒီအင်ဂျင်လေးရဲ့ပြစ်ချက်လေးကျွန်တော်ပြရမယ်သူကဒီဘက်တစ်ချမ်းလုံးအင်ဂျင်ဝိုင်းလေးဆွဲတာကျွန်တော်ကဒီရဲ့ YC ထင်တာပေါ့နော်ဒါ main ဖြတ် YC ကိုဆွဲနေတယ်ဒါပေမဲ့သူတစ်ချက်ကအဲ့ဒါမဟုတ်ဘူးသူကတန်လိုက်အောင်ရဲ့တန်လိုက်ကြွပြီးတော့ပေါ့နော်ဒီမှာကြည့်ကျွန်တော်ပြရမှာအဲ့ဒီအကောင်လေးစားသွားတယ်ဒါကအင်ဂျင်ဝိုင်းပန့်ပေါ့နော်အဲ့ဒီပန့်ကနေထွက်တဲ့အင်ဂျင်ဝိုင်းတွန်းတဲ့လမ်းကြောင်းပေါ့သူကတွန်းပြီးသွားရင်ဒီကနေပြီးတော့အင်ဂျင်ဝိုင်းအပေါ်ပြန်ပြီးတော့ဟိုဖြစ်တဲ့ဟာပေါ့နော်အဲ့ဒီလမ်းကြောင်းလေးကစားကြပြီးတော့အခုအဲ့ဒီကနေပြီးတော့အင်ဂျင်လေအားနဲ့ဆိုလို့ရှိရင်စီတွေတွန်းတာပေါ့နော်အဲ့ဒါသူကအင်ဂျင်ဟိုတစ်စက်ပြီးလို့အဲ့ဒါအခုကျွန်တော်တို့ကဒီကောင်တတူဆော်တဲ့ဒီမှာကဆော့ပါပေါ့ဆော်လို့မှရရင်တော့လေအဆင်ပြေတယ်။ဒါလို့ဆော်သူတို့ဘက်ကဆော်လို့မပေးဘူးအင်ဂျင်ကတွန်းနေဆိုရင်ဒီဘိန်းလေးကဘာမှမဆိုင်ပဲねပေါ့နော်ကျွန်တော်တို့ဒီကောင်လေးဒီပစ်ချက်လေးတစ်ခုကြောင်းလဲကျွန်တော်အင်ဂျင်ခွဲရမှာပေါ့နော်ဒီအချိန်လေးကိုဖြစ်ပေါ်တာသူကလည်းမောင်းတဲ့ခါကျရင်အင်ဂျင်လေအားနေဆိုလို့ရှိရင်အင်ဂျင်ဝိုင်တွေကအောက်မှာတောက်ယူတဲ့အခါကျတော့အဆင်မပြေဘူးပေါ့နော်အဲ့ဒါကိုအခုကျွန်တော်ညဝေပေးခြင်းဖြစ်ပါတယ်ဒါကတန်လိုက်အောင်ရွေးတန်လိုက်ပေါ့ဒီမှာတော့ပြဒီရဲ့ဒါအခုကအသက်သူလဲတာပေါ့နော်လဲပြီးတော့ဒီအပိုင်းကိုမစစ်လိုက်တဲ့အခါကျတော့အင်ဂျင်ဝိုင်းဟိုကဆက်ဒီကဒါဆိုရင်သူကဒီတန်လိုက်အောင်ကြီးကထွက်သွားတာပေါ့နော်ထွက်ပြီးတော့ကျွန်တော်ထင်တာဒီကောင်နဲ့သစားရတယ်ကျွန်တော်ဒီကနေပြီးတော့စီတွန်းအားနဲ့ဆိုလို့ရှိရင်အင်ဂျင်ဝိုင်းကျတာအများကြီးပေါ့နော်ဒါအခုကျွန်တော်တို့ဒါဒီကျလာတဲ့အင်ဂျင်ဝိုင်းဒါလေးတွေကဖြစ်ပေါ်တတ်တယ်အဲ့ဒါကြောင့်နောက်ပြီးကျွန်တော်ဒီမော်တာအကြောင်းနဲ့ပေါ့နော်မော်တာတစ်လုံးလုံးမှာဘာတွေဟိုဖြစ်လဲအဲ့ဒါလေးပါကျွန်တော်ပြန်ပြီးမျှဝေမယ်ဒီကောင်လေးတွေကကြတော့ဖြစ်ပေါ်တတ်တယ်အဲ့ဒါလေးတွေကိုမိတ်ဆွေတို့ view site ကိုကျွန်တော်မှာကြားခြင်းပါတယ်နော်တခုခုဖြစ်ရင်ကျွန်တော်တို့ကလဲဒါတွေကပြင်လို့မရဘူးဒီတန်လိုင်းအောင်ကြီးကျွတ်ထွက်သွားလို့ရှိရင်ပြင်လို့မရဘူးခွင်းအဲ့တန်လိုင်းအောင်အလုံးလိုက်ဝယ်လဲရတာပေါ့နော်အဲ့ဒီတန်လိုင်းအောင်ဝယ်လဲလိုက်တော့မှ3သိန်းကျော်ပဲကြာမှာနော်3သိန်းကျော်တော့ပဲကြာမှာဒါပေမဲ့အဲ့ဒီ3သိန်းကျော်ကိုကျွန်တော်တို့ကရတော့သုံးလိုက်တော့ဗောဗျအဲ့ဒီသဘောရှိတယ်အဲ့ဒါဘာမှမဆိုင်ပဲတော့ဗောနော်အခုအင်ဂျင်ခွဲရမယ်ကုန်ကြစိတ်ပုံများတယ်ဒါလေးတွေကဖြစ်ပေါ်တတ်တယ်ပို့စားလို့မရဘူးနော်အခုချိန်မှာအင်ဂျင်တော်လုံးကိုင်မယ်ဟေးဆိုရင်တော့မှနော်တကယ်ပစ္စည်းတွေလဲရမယ်ဟေးဆိုရင်ဆရာတို့အခုဈေးနှုန်းနဲ့မချောင်ဘူးနော်အဲ့ဒါလေးတွေ view site ဖို့တော့ကျွန်တော်မျှဝေပေးခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ